လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးပြဿနာတွေကိုနိုင်ငံရေးအနေနဲ့ဖြေရှင်းဖို့ PDF အပါအဝင်လက်နက်ကင်အဖွဲ့တွေကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ NASA ကစက်တင်ဘာလ26ရက်နေ့နေ့စွဲနဲ့တရားဝင်ဖိတ်ခေါ်လိုက်ပါတယ်။ဒါဟာ NASA ကအနေနဲ့2022ခုနှစ်ဖေဖော်ဝါရီလအာဏာရယူပြီးနောက်ပိုင်းပေါ်ထွက်ခဲ့တဲ့ PDF ကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းဖို့ပထမဆုံးအကြိမ်ဖိတ်ခေါ်ခြင်းလည်းဖြစ်ပါတယ်။MDA, DNLA, AA တို့ပူးပေါင်းဖွဲ့စည်းထားတဲ့မြောက်ပိုင်းမာမိတ်၃ဖွဲ့ကစတင်ဖော်ဆောင်တဲ့တစ်တုံညာ29စစ်စင်ရေးကြောင့်တပ်မတော်အနေနဲ့နယ်မြေများစွာဆုံးရှုံးမှုဖြစ်ပေါ်ခဲ့ပါတယ်။ဆုံးရှုံးခဲ့တဲ့နယ်မြေတွေအနက်ပြတ်မသိမ်းနိုင်တဲ့နယ်မြေတွေမှာလေကြောင်းကိုသာအဓိကအပြုပြီးစစ်စင်ရေးလုပ်နေခဲ့တာဖြစ်ပါတယ်။အင်မတန်ထူခြားတဲ့သတင်းတရအနေနဲ့ပြီးခဲ့တဲ့ရက်ပိုင်းတွင်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကမြန်မာစစ်တပ်ကိုလေရင်စီမရောက်မှုအတွက်အိန္ဒိယအပါဝင်ကွက်မာမိတ်အဖွဲ့ဝင်ခေါင်းဆောင်တွေကိုတွေးဆောင်ပြောကြားခဲ့တဲ့ကိစ္စပဲဖြစ်ပါတယ်။ဒီသတင်းတွေထွက်ပေါ်ပြီးရက်ပိုင်းတွင် NASA ကအနေနဲ့ PDF အပါအဝင်လက်နက်ကိုင်အဖွဲ့အစည်းတွေကိုရွေးကောက်ပွဲနေလန်းနိုင်ငံရေးနည်းလမ်းတွေနဲ့ဖြည့်ချင်းကြဖို့ဆိုတဲ့အဲ့ဒီဖိတ်ခေါ်ချက်ထွက်ပေါ်လာတာပဲဖြစ်ပါတယ်။ပြည်သူများနဲ့အတူလက်တွဲဖော်ဆောင်နိုင်ရန်အလို့ငါနိုင်ငံတော်အားစန့်ကျင်တိုက်ခိုက်နေသည့်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအကြမ်းဖက်တောင်းကျမ်းသူအဖွဲ့အစည်းများအကျန်းဖတ် PDF အဖွဲ့များအနေနဲ့လက်နက်ကိုင်အကျန်းဖတ်တိုက်ခိုက်သည့်လမ်းစဉ်ကိုစွန့်လွတ်ခါပါတီနိုင်ငံရေးလမ်းကြောင်းဖြစ်တော်၎င်းရွေးကောက်ပွဲလမ်းကြောင်းမှတော်၎င်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းဖြင့်ဖြေရှင်းနိုင်ရေးဆက်သွယ်ဆောင်ရွက်နိုင်မှရန်ကမ်းလှမ်းဖိတ်ခေါ်အပ်ပါကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့မှထုတ်ပြန်ထားပါတယ်ခင်ဗျာ။